ဆာလံချံခန်းကြီးစတဲ့အငယ်တက်မှလေးမတရားသောသူတို့သည်သဘောဖြောင့်သောသူတို့ကိုမထင်မရှားပြစ်အံ့သောငါလေးကိုတင်၍လေးညို့ပေါ်မှမြားကိုပြင်ကြ၏အမိတကယ်တို့သည်ပြည့်လျင်ဖြောင့်မတော်သူသည်အဘယ်သို့ပြုနိုင်သနည်းငါဝိညာဉ်အားတင်သည်ငှက်ကဲ့သို့ကိုနီယာတောင်သို့ပြေးကြည်ဟုအဘယ်ကြောင့်ပြောကြသည်ဒါဝရဖျားသည်ငါခေါ်လို့ရာဖြစ်တော်မူ၏ဒါဝရဖျားသည်တန်ရှင်သောဗိမာန်တော်၌ရှိတော်မူ၏ဒါဝရဖျား၏ပလင်တော်သည်ကောင်းကင်ပေါ်မှတည်၏မျက်စိတော်သည်ကြည့်ရှု၍မျက်ခမ်းတော်သည်လူသားတို့ကိုစစ်တော်မူ၏အငယ်ငါမခုနှစ်ဒါဝရဖျားသည်ဖြောင့်မတ်သောသူကိုစုံစမ်းတော်မူ၏မတရားသောသူနှင့်လူယူဖြည့်စည်းလိုသောသူကိုဝိညာဉ်တော်သည်မုန်းတော်မူ၏မတရားသောသူတို့အပေါ်မှာတောက်သောမိခဲကန့်နှင့်ရောသောမိလျင်ပူလုံသောမုန်တိုင်းကိုတည့်ရောက်စေ၍သူတို့တောက်เสียဖို့စီရင်တော်မူမည်တရားသဖြင့်ပြုတော်မူသောဒါဝရဖျားသည်တရားသောအမှုကိုနှစ်သက်၍သဘောဖြောင့်သောသူကိုမျက်နှာပြုတော်မူ၏